ကျွန်တော်အခုကျွန်တော်တို့ဒီ unit မှာကျွန်တော်တို့ဒီ precision ခုနကတော့ထားပုံထားနည်းလေးရဲ့နောက်ဆက်တွဲလေးပေါ့နော် unit ကျွန်တော်တို့သင်ခန်းစာရဲ့နောက်ဆက်တွဲလေးကိုကျွန်တော်ထပ်ပြီးတော့ရှင်းပြပေးခြင်းပါတယ်အဲ့ဒီတော့ကျွန်တော်တို့ unit ထဲကိုပြန်သွားလိုက်ပါမယ် okay ကျွန်တော်တို့ unit ထဲမှာကျွန်တော်တို့အခုတည်ထားတဲ့ drawing ကကျွန်တော်တို့ millimeter နဲ့တည်ထားတယ်precision ကကျွန်တော်0လို့ထားရတယ်နော် precision ကိုကျွန်တော်0ထားရတယ်ဒီနေရာမှာတော့ decimal ပဲပေါ့နော်အဲ့ဒါဆိုရင်ကျွန်တော်တို့ဒါလေး okay နှိပ်လိုက်မယ်ဒါဆိုရင်သူနဲ့ဒီလိုမျိုးကိုတည်ထားပြီးသွားပြီဆိုရင်သူနဲ့ဆက်ဆက်နေတဲ့ဟာကိုလိုက်တစ်ခုကိုကျွန်တော်လိုက်ပြီးတော့ပြင်ပေးဖို့လိုအပ်တယ်သူနဲ့ဆက်ဆက်နေတဲ့ဟာကျွန်တော်တို့ dimension style ထဲမှာကျွန်တော်တို့ပြင်ပေးဖို့လိုအပ်တယ်ကျွန်တော်တို့ primary unit မှာလည်းသူနဲ့တပုံစံနဲ့ကျွန်တော်တို့ကပြင်ပေးရမှာဖြစ်တယ်အဲ့ဒီတော့ကျွန်တော်တို့ဒီ dimension style နဲ့ကိုသွားရမယ် dimension style နဲ့ကိုသွားဖို့အတွက်ကိုကျွန်တော်တို့က d under ပေါ့နော် d dimension style ဖြစ်တဲ့အတွက် d under ဆိုပြီးတော့နှိပ်လိုက်ပါအဲ့ဒါဆိုရင်ကျွန်တော်ဒီမှာ dimension style ဆိုတဲ့ဒီ command လေးဝင်လာပြီဖြစ်ပါတယ်အဲ့ဒါလေးကိုကျွန်တော်တို့ဒါလေးကိုကျွန်တော်တို့ဒီ click ပေးလိုက်ပါ click ပေးပြီးသွားပြီဆိုကျွန်တော်တို့ဒီထဲမှာ modify နဲ့ကိုသွားရမှာဖြစ်ပါတယ် modify နဲ့ကိုသွားရပါမယ် okay modify နဲ့ကိုသွားပြီးသွားပြီဆိုရင်ကျွန်တော်တို့ကဒီထဲမှာ primary unit ဆိုတာရှိပါတယ်ဒီ primary unit ကိုသွားရပါမယ်ကျန်တဲ့ဟာတွေတော့ခဏထားလိုက်အောင်เนาะကျန်တဲ့ဟာတွေကကျွန်တော်နောက်သင်ခန်းစာတွေနဲ့ကြာမှာဘာလို့ဘလို့ပြင်ရမယ်ဆိုတဲ့ဟာလေးတွေကိုကျွန်တော်ထပ်ပြီးပြောမယ်အခုကကျွန်တော် unit နဲ့ဆက်ဆက်နေတဲ့ဟာလေးကိုကျွန်တော်အရင်ရှင်းပြပေးတာဖြစ်ပါတယ်အဲ့ဒါဆိုရင်ဒီထဲမှာလည်း unit မှာထားခဲ့တဲ့အတိုင်းကျွန်တော်ကပြင်ပေးရမှာဖြစ်တယ် decimal ပြင်ပေးရမယ် precision နေရာကိုကျွန်တော်0လို့ထားပေးရမယ်เนาะဒီ period နေရာမှာတော့ကျွန်တော်မထားလဲရတယ်ပြဿနာမပြင်လဲရတယ်โอเคကျွန်တော်တို့ကဒီနေရာမှာဘာကြောင့်ကျွန်တော်တို့က0ထားတာလဲဆိုတော့ကျွန်တော်တို့ကမီလီမီတာဆိုတာအရန်အသေးစိတ်သွားပြီလေမီလီမီတာကျွန်တော်ကတခုဆွဲမယ်ဆိုရင်အမှ5မီလီမီတာဆိုရင်1မီလီမီတာရဲ့ဟိုနောက်မှာနောက်ထပ်အသေးစိတ်ကျွန်တော်တို့ပုံဆွဲတဲ့နေရာမှာမရှိတော့ဘူးထင်တယ်လေအဲ့ဒါကြောင့်မို့လို့ကျွန်တော်တို့က1မီလီမီတာဆိုအသေးဆုံးဖြစ်တဲ့အတွက်ကျွန်တော်တို့ကနောက်မှာဒသမအနေနဲ့ပြဖို့မလိုတဲ့အတွက် precision ကိုကျွန်တော်က0အနေနဲ့ကျွန်တော်သတ်မှတ်ထားတာဖြစ်တယ်အဲ့ဒါကြောင့်မို့လို့ကျွန်တော်ဒါကို0အနေနဲ့သတ်မှတ်ထားတာဒါလေးကိုကျွန်တော်အရင်ဆုံး click ပေးလိုက်မယ် okay ပေးလိုက်မယ်เนาะokay ပြီးရင်ကျွန်တော် set current ကိုနှိပ်မယ်ပြီးရင် close လုပ်လိုက်မယ်အဲ့ဒါဆိုရင်ကျွန်တော်အခုဒီ line လေးတစ် line ဆွဲပြမယ်ပေါ့နော် dimension တိုင်းမှုအတွက်ကို line လေးတစ် line ကျွန်တော်အရင်ဆွဲပြမယ်အဲ့ဒါဆိုရင် okay line လေးတစ် line ဆိုဥပမာကျွန်တော်က line အဖြောင့်လေးတစ် line ပေါ့နော်ဥပမာ100မီလီမီတာရှိတဲ့ line အဖြောင့်လေးတစ်ဖြောင့်ကျွန်တော်ဆွဲပြမယ်100လို့ပဲကျွန်တော်သတ်မှတ်လိုက်မယ်100လို့သတ်မှတ်ပြီးသွားကျွန်တော် dimension style လေးထဲမှာကျွန်တော်ကပြင်ထားပြီး dimension လေးတိုင်းကြည့်ပါမယ်ကျွန်တော်တို့ precision ကိုကျွန်တော်တို့နောက်မှာဒသမတွေနဲ့ပြလာမပြလာဆိုပြပါမယ် okay ဒါဆိုရင် तू ကကျွန်တော်ဆွဲလိုက်တဲ့100ဆိုရင်100အတိုင်းပဲနောက်မှာ तू ဒသမနဲ့မပြဘူးဘာကြောင့်လဲဆိုတော့ကျွန်တော်က precision ကိုကျွန်တော်က3ညဆိုပြီးတော့ပဲထားတာဖြစ်တဲ့အတွက်အကယ်3ညနောက်မှာနှလုံးထားရဆိုရင်100.3ညပြနေလိမ့်မယ်ကျွန်တော်ကမီလီမီတာနဲ့တည်တဲ့ scale ဆိုရင် drawing ဆိုရင်တော့ကျွန်တော်တို့ကဒီ3ညပဲထားပါ precision ကို3ညပဲထားပြီးတော့ကျွန်တော်တို့ဒီပြင်စရာမလိုတော့ဘူးပေါ့နော်နောက်မှာ3ည.3ညထားစရာမလိုတော့ precision ကို3ညပဲထားပါမီလီမီတာနဲ့ဆွဲတဲ့ဟာတွေဆိုရင် precision 3ညထားရင်ကျွန်တော်တို့ဆွဲတဲ့ဟာတွေကလည်း dimension တိုင်းကြည့်ရင်ကျွန်တော်ဒီအတိုင်းဖြစ်နေမှာဖြစ်တယ်အဲကြတော့ကျွန်တော်တို့နောက်မှာ3ညတွေမပါတော့ပါဘူးဒါလေးကကျွန်တော်တို့မီလီမီတာအတွက်ပါအဲဒါကျွန်တော်မီတာနဲ့ထပ်ပြီးတော့ပြပေးမယ်အဲဒါဆိုရင်ကျွန်တော်တို့ရဲ့အခုဒီပထမ drawing unit ကကျွန်တော်တို့က millimeter drawing unit ကျွန်တော်တို့ကအခုဒီ meter unit ကိုကျွန်တော်တို့အရင်ပြောင်းမယ်အဲကြတော့ကျွန်တော် unit under နဲ့ကျွန်တော်တို့ပြန်သွားမယ်ပြီးရင်ကျွန်တော်တို့ဒီ precision နေရာမှာအကောင်ခဏထားလိုက်ကျွန်တော်ဒီထဲမှာ meter ကိုအရင်ပြင်မယ် meter ကိုပြင်ပြီးွားရင်ဒီ length type နေရာမှာကြတော့ကျွန်တော်တို့က decimal ပဲထားမယ် precision ကိုကျွန်တော်က3.3ဆို3လုံးတော့မှထားမယ်ထားပြီးွားဆိုကျွန်တော် okay ပေးမယ်ပြီးရင်သူနဲ့ဆက်ဆက်နေတဲ့အတိုင်းပဲကျွန်တော်တို့ဒီ dimension style နဲ့မှာလည်း primary unit မှာလည်းကျွန်တော်တို့အဲ့တိုင်းသွားပြင်ရမယ်အဲကြောင့် dimension style ကိုခေါ်မယ် d dimension style နဲ့မှာလည်းကျွန်တော်တို့ modify နဲ့ကိုသွားမယ်သွားပြီးရင်ဒီ primary unit ထဲကိုကျွန်တော်တို့ဒီနေရာမှာလည်းကျွန်တော်တို့3.3လုံးထားပြီးမယ်ထားပြီးရင်ကျွန်တော်တို့ okay ပေးမယ်ပြီးရင် set current လုပ်ပေးလိုက်မယ်အဲ့ဒါဆိုရင်ကျွန်တော်တို့ရဲ့ဒီ drawing တစ်ခုလုံးကကျွန်တော်တို့က millimeter unit မဟုတ်တော့ဘူး meter unit ဖြစ်သွားပြီကျွန်တော်တို့ရဲ့ဒီ drawing unit က meter ဖြစ်သွားပြီပြီးတော့ unit တစ်ခုရဲ့နောက်မှာ3 လုံးရှိတယ်ဘာကြောင့်ကျွန်တော်က unit တစ်ခု
နောက်မှာ3ည3လုံးတစ်ခုရှိရတာလဲဆိုတော့ကျွန်တော်တို့ကဒီ3ည3လုံးထားရတာလဲဆိုတော့ကျွန်တော်တို့က1000မီလီမီတာကိုကျွန်တော်တို့က1မီတာမို့လို့ပါအဲ့ဒါကြောင့်မို့လို့ကျွန်တော်တို့ကဟိုမှာ999မီလီမီတာထိကိုကျွန်တော်တို့ကရှိတယ်ပြီးရင်ကျွန်တော်တို့က1000ဖြစ်သွားရင်ရှေ့ကိုကျွန်တော်1ကိုရောက်သွားမှာဖြစ်တယ်1မီလီတိုးလိုက်တာနဲ့1မီတာဖြစ်သွားမယ်အဲ့ဒီတော့ကျွန်တော်တို့သူ့ရဲ့နောက်မှာကျွန်တော်တို့က3ည3လုံးရှိပြီးကဏ္ဍ3လုံးရှိနေရမှာပေါ့နော်အဲ့ဒါကြောင့်မလို့ကျွန်တော်ကမီတာယူနစ်ဆိုရင်ကျွန်တော်ကဒီ precision ကိုကျွန်တော်တို့ကဟို3ည3လုံးထားပေးရမှာရှိတယ်ထားပေးရမှာဖြစ်တယ်ဥပမာကျွန်တော်ရိုက်ပြမယ်ဥပမာ1မီတာ1မီတာနဲ့253မီလီပေါ့နော်အဲ့တိုင်းကျွန်တော်သတ်မှတ်ပြီးတော့ကျွန်တော် line လေးတစ် line ဆွဲလိုက်တယ်ဆွဲပြီးွားရင်ကျွန်တော်အဲ့ဒါလေးတိုင်းပြမယ်ဒါဆိုရင်ဒီကောင်လေးဒီမြင်းချောင်းလေးရဲ့အတိုင်းတာလေးက1မီတာနဲ့253မီလီမီတာရှိတယ်ပေါ့နော်အဲ့လိုမျိုးကျွန်တော်တို့ကဒသမမီတာဆိုရင်ကျွန်တော်တို့ကနောက်မှာ3ည3လုံးထားပေးရမှာဖြစ်တယ်ဒါကတော့လုံးဝဟိုဒါပေါ့နော် drawing unit တဲ့တွေကကျွန်တော်တို့ item ပြပေးရမှာဖြစ်တယ်အကယ်ကိုကအသေးစိတ်ကိုအဲ့လောက်ထိမပြစရာမလိုဘူးကို drawing ကဥမာ3ညနှလုံးလောက်ပြရုံလေးပဲပြခြင်းနဲ့ဆိုရင်ကျွန်တော်တို့ကဒီ dimension style ထဲမှာကျွန်တော်တို့ကဒီ primary unit မှာ3ညနှလုံးလောက်နဲ့ပြခြင်းနဲ့ဆိုလဲပြလို့ရတယ်အဲ့ဒါဆိုရင် set current လောက်ကြည့်လိုက်ရင်ဒီကောင်ဆိုရင်အနည်းဆက်ဆုံးပဲသူပြပေးတယ်1.25ဆိုပြီးတော့ပြပေးလိုက်တယ်ဒါဆိုရင်ကျွန်တော်က3မီလီကသူကဟို9အောက်ကိုနဲတာဖြစ်တဲ့အတွက်သူကကျွန်တော်တို့ကဘယ်လိုပြောမလဲဆိုတော့အနည်းဆက်ဆုံးကဏ္ဍကိုပဲ1.25ဆိုပြပေးလိုက်တယ်ဥပမာ200ခုနကတော့ပြောတာလား1.256ဆိုရင်တော့သူကဘယ်လိုဖြစ်သွားမလဲဆိုတော့1.26ဆိုပြီးတော့သူပြပေးမှာပေါ့နော်အနည်းဆက်ဆုံးသူကဆွဲလိုက်တာဒါပေမဲ့ကျွန်တော်တို့ပုံမှန်အားဖြင့်ကျွန်တော်တို့ကမီတာနဲ့ဆွဲတဲ့ဟာတွေဆိုရင် dimension style မှာကောကျွန်တော်တို့ unit မှာကောကျွန်တော်တို့ကဒီ primary unit မှာကိုကျွန်တော်တို့ကအနည်းပုံမှန်3.3.3ဆိုပြီးတော့ထားပေးပါဒါလုံးဝကျွန်တော်ပုံတစ်ခုဆွဲအချိန်မှာတိတိကျကျနဲ့ဆွဲလို့ရမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့မီတာနဲ့မီလီမီတာရဲ့ဒီ precision ထားပုံထားနည်းနဲ့ unit မှာprecision မှာဘာကြောင့်အဲ့လိုမျိုးထားရဲဆိုတဲ့အကြောင်းအရာလေးကိုနားလည်ပြီလို့ထင်တယ်